ဒီနေ့မှာတော့ Santa ဟာတစ်ထွက်လာတဲ့ Santa Maru pizza လေးကိုလိုက်ပြီးတော့ rating ပေးခိုင်းမှာဖြစ်ပါတယ် let's go ဟုတ်ကဲ့ Pizza Maru မှာတစ်ထွက်ထားတဲ့ Santa Maru pizza လေးကိုစားကြည့်ပြီးတော့ rating ရေးပေးပြပါဦးခင်ဗျာ ဟုတ်ဒါမှ ဟုတ်ကဲ့ 10 out of 10ပါ ဟုတ်ကဲ့မင်္ဂလာပါခင်ဗျာ Pizza Maru မှာတစ်ထွက်ထားတဲ့ Santa Maru pizza လေးကိုစားကြည့်ပြီးတော့ rating လေးပေးပြပါဦး အဲ ခုနကတော့တန်းပြီးတာလေဟုတ် အခုခဏလေး Pizza Maru မှာတစ်ထွက်ထားတဲ့ Santa Maru pizza လေးကိုစားကြည့်ပြီး rating လေးပေးကြည့်ပြပါလားခင်ဗျာ ဟုတ်ကဲ့ဟုတ်လို့ပြော အခုခဏလေး ဟုတ် ကျွန်တော် Pizza Maru မှာတစ်ထွက်ထားတဲ့ Santa Maru pizza လေးကိုစားကြည့်ပြီးတော့ rating လေးရှင်းလုပ်ပေးပြပါလားခင်ဗျာ ကောင်း rating လေးဘယ်လောက်တောင်းတော့1တော့ နိုင်ဝိုင်း ဟုတ်ကဲ့မင်္ဂလာပါခင်ဗျာ ဟုတ်မင်္ဂလာပါရှင် ကျွန်တော် Pizza Maru မှာတစ်ထွက်ထားတဲ့ Santa Maru pizza လေးကိုစားကြည့်ပြီးတော့ rating လေးပေးကြည့်ပြပါလားခင်ဗျာ ကျေပါ ဟုတ်ကဲ့တော့ နိုင်ရကော ဟုတ်ကဲ့မင်္ဂလာပါခင်ဗျာ ဟုတ်ကဲ့ ကျွန်တော် Pizza Maru မှာတစ်ထွက်ထားတဲ့ Santa Maru pizza လေးကိုစားကြည့်ပြီးတော့ rating လေးတစ်ချက်လောက်ပေးပေးကြပါလားခင်ဗျာ ဟဲ့ ဟုတ် rating လေးပေးပြီး 8.5တော့ပေါ့ ဟုတ်ကြည့်ပေးပါ 9လောက်ပေါ့9လောက် ဟုတ်ကဲ့ပါခင်ဗျာ rating လေး 8.7လောက်ပေါ့ ဟုတ်ကဲ့ပါဟုတ်ကဲ့အခုမင်္ဂလာပါခင်ဗျာ ရပါ ကျွန်တော် Pizza Maru မှာတစ်ထွက်ထားတဲ့ Santa Maru pizza လေးကိုစားကြည့်ပြီးတော့ rating လေးတစ်ချက်လောက်ပေးကြည့်ပေးပါ ဟုတ်ကဲ့ပါခင်ဗျာ rating လေး ဝီဒီတားပြီးပါ ဟုတ်ကဲ့ပါကြည့်လို့ပါခင်ဗျာ ပိုကောင်းတာကိုစားပါမာရူပီဇာ